မိတ်ဆွေများအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ F430T2Y YouTube channel ကနေကြိုဆိုလိုက်ပါတယ်ဒီဗီဒီယိုမှာတော့ကျွန်တော်တို့ Linux ရဲ့ command တွေအကြောင်းပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ပထမဆုံးလည်းကျွန်တော် terminal ခေါ်လိုက်မယ်ပြီးတော့ကျွန်တော် control C နဲ့ရိုက်လိုက်မယ်ကျွန်တော်ပြောပြပေးခြင်းနဲ့ပထမဆုံး command ကတော့ ls လို့ခေါ်တဲ့ directory listing ပဲဖြစ်ပါတယ် ls လို့ခေါ်ပြီးအဲ့ဒါခေါ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးလေးတွေ့ရမှာဖြစ်ပါတယ်ဒါကဘာလို့ဆိုလိုရလဲဆိုရင်ကျွန်တော်တို့ ls ဆိုတာကတော့ကျွန်တော်တို့ယခုလက်ရှိရောက်နေတဲ့ directory ထဲမှာရှိတဲ့ directory file တွေကိုဖော်ပြပေးတာဖြစ်ပါတယ် Windows မှာဆိုရင်တော့ကျွန်တော်တို့ folder လို့ခေါ်တယ် Linux မှာတော့ directory လို့ခေါ်ရတယ်အဲ့တော့ ls ကိုနားလည်မလို့ထင်ပါတယ် ls ရဲ့ရှေ့ကောက်ကတော့ directory listing ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီကိုရောက်နေတဲ့directory ထဲမှာဒီ hide ထားတဲ့ folder တွေနောက်ထပ်ရှိသေးတယ်အဲ့ဒါကိုခေါ်ချင်တယ်ဆိုရင်တော့ ls.a နဲ့ကျွန်တော်တို့ခေါ်ပြီးတော့ကြည့်နိုင်ပါတယ်ဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ဒီ .android ဆိုတဲ့ hide ထားတဲ့ folder တွေကျွန်တော်တို့ထပ်ပြီးတော့တွေ့ရမှာဖြစ်ပါတယ်ဒီကျွန်တော်တို့ folder လားfolder လို့ခေါ်တဲ့ directory လားဒါမှမဟုတ်ရင် file လားသိချင်တော့ကျွန်တော်တို့ls.am ဆိုပြီးတော့ကျွန်တော်တို့ခေါ်နိုင်ပါတယ်ဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ဒီလိုမျိုးဇာတ်လိုပုံစံလေးနဲ့တွေ့ရမှာဖြစ်ပါတယ်ဒီနေရာမှာတွေ့ရမှာတော့ဒီ dan နဲ့စတာတွေကတော့ကျွန်တော်တို့file တွေပဲဖြစ်ပါတယ် d နဲ့စတာတော့ directory လို့ခေါ်တဲ့မိတ်ဆွေတို့တည်တဲ့ folder ပဲဖြစ်ပါတယ်အဲ့တော့ ls ကြောင့်လေးနားလည်မလို့ထင်ပါတယ်အဲ့တော့နောက်တစ်ခုကတော့ cd လို့ခေါ်တဲ့ chain directory ဖြစ်ပါတယ် cd တို့က cd ကိုမခေါ်ခင် ls ကိုအရင်ဆုံးကြည့်အောင်ဖြစ်ပါတယ်ကျွန်တော်တို့ cd ဆိုပြီးတော့ဘယ် directory တော့သွားကျင်တယ်လဲဆိုတော့ကိုကြည့်အောင်ဖြစ်ပါတယ်အဲ့တော့ကျွန်တော်က desktop ဆိုတဲ့ဒီ directory တွေကိုသွားကျင်တယ်ဆိုရင်တော့ cd desk.top ဆိုပြီးတော့ကျွန်တော်တို့ခေါ်နိုင်ပါတယ်ဒီလိုမျိုးဆိုရင်တော့ကျွန်တော်တို့ကဒီ Freddy ဆိုတဲ့directory တွေကနေကျွန်တော်တို့desktop ဆိုတဲ့ directory တွေကိုရောက်သွားမှာဖြစ်ပါတယ်ဒီရောက်သွားပြီဆိုရင်ကျွန်တော်တို့ရောက်သွားပြီဟုတ်ပြီဒါပေမဲ့ကျွန်တော်တို့ကဒီ directory ကနေအပြင်ပြန်ထွက်ချင်တယ်ဆိုရင်တော့ cd ဆိုပြီးတော့ data နဲ့ခေါ်ပြီးတော့ကျွန်တော်တို့အပြင်ကိုသွားနိုင်ပါတယ်ဒီလိုမျိုးဆိုရင်တော့ကျွန်တော်တို့အရင်ပုံစံလေးပြန်ရောက်သွားမှာဖြစ်ပါတယ်ဒါကတော့ကျွန်တော်တို့ဒီ user ရဲ့ directory ပဲဖြစ်ပါတယ်နောက်ဆိုရင်မိတ်ဆွေတို့ဒီ cd လဲနားလည်မလို့ထင်ပါတယ်နောက်တစ်ခုကတော့ pwd ပဲဖြစ်ပါတယ် pwd ကတော့ show current working directory ပဲဖြစ်ပါတယ်အဲ့တော့ pwd လို့ခေါ်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ဒီရောက်နေတဲ့ခုလက်ရှိရောက်နေတဲ့ directory ကိုဖော်ပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ desktop တွေကိုသွားမှာဆိုရင်တော့desktop တွေကိုပြန်သွားမယ်ဆိုပြီးတော့သွားလိုက်မယ်ပြီးတော့ pwd လို့ခေါ်ကြည့်မယ်ဆိုရင်တော့ကျွန်တော်တို့ရောက်နေတဲ့directory က home ထဲက Freddy တွေက desktop directory တွေကိုရောက်နေမှာဖြစ်ပါတယ်ဒါကတော့ pwd လို့ခေါ်တဲ့ show current working directory ပဲဖြစ်ပါတယ်အဲ့တော့ဘတ်ပြန်ထွက်မယ်ဆိုရင်တော့ cd data နဲ့ပြန်ထွက်လို့ရပါတယ်နောက်တစ်ခုကတော့ mkdir လို့ခေါ်တဲ့ creating directory ဖြစ်ပါတယ် mkdir သူကဘာလဲဆိုတော့ကျွန်တော်တို့ directory တွေတိစောက်တဲ့အခါမှာအသုံးပြုတဲ့command ပဲဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ mkdir ကfr3d2y ဆိုတော့directory တစ်ခုတိစောက်လိုက်မယ်ဆိုရင်တော့directory တစ်ခုတိစောက်လိုက်မယ်ပြီးတော့ ls ခေါ်ကြည့်မယ်ဆိုရင်တော့ fr3d2y ဆိုပြီးတော့ directory တစ်ခုထပ်တွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ကဒီ space ချားတဲ့ directory တွေတိစောက်ခြင်းလဲဆိုရင်တော့ mkdir ကကျွန်တော်တို့တွေ single ကုန်းနဲ့ fr3d2y ဆိုပြီးတော့ကျွန်တော်တို့တိစောက်ပေးရမှာဖြစ်ပါတယ်ဒီလိုဆိုရင်တော့ကျွန်တော်တို့ ls ထပ်ခေါ်ကြည့်မယ်ဆိုရင်တော့ fr3d2y space လေးနဲ့ပါတာကိုကျွန်တော်တို့တိစောက်နိုင်မှာဖြစ်ပါတယ်နောက်ဆိုရင်တော့မိတ်ဆွေတို့တွေဒီ mkdir ဆိုတဲ့ creating directory command လေးကိုနားလည်မလို့ထင်ပါတယ်နောက်တစ်ခုကတော့
ကျွန်တော်တို့ cap ပဲဖြစ်ပါတယ် CAD cap ဆိုတာကတော့ place the standard invoice to the file ပဲဖြစ်ပါတယ်အဲ့တော့ CAD cap နဲ့ကျွန်တော်တို့က directory တွေကိုကြည့်လို့မရပါဘူး CAD cap က file တွေကိုကြည့်တာဖြစ်ပါတယ်အဲ့တော့ file တွေကိုကြည့်ချင်တယ်ဆိုရင်တော့ CAD cap adb dvi c device ဆိုပြီးတော့ကျွန်တော်တို့ကြည့်နိုင်ပါတယ်ပြီးတော့နောက်တစ်ခုကတော့heat ပဲဖြစ်ပါတယ် heat ဆိုတာကတော့ကျွန်တော်တို့အပေါ်ဆုံးမှာရှိတဲ့စာကြောင်း10ကြောင်းကိုread လုပ်ပေးမှာဖြစ်ပါတယ်အဲ့တော့ heat adb dvic.test ဆိုပြီးတော့ကျွန်တော်တို့ heat လုပ်လိုက်မယ် heat 10ကြောင်းလုပ်ပြီးတော့မှာဖြစ်ပါတယ်ကျွန်တော်က10ကြောင်းလောက်ပဲရှိတဲ့ကြောင့်မလို့10ကြောင်းလောက်ပဲပြမယ်အဲ့တော့ heat ရပြီဆိုရင်တော့ကျွန်တော်တို့နောက်ထပ်ကတော့rm လို့ခေါ်တဲ့ deleting the file ပဲဖြစ်ပါတယ်folder လည်းဖြတ်လို့ရတယ် rm ကျွန်တော်ဖြတ်ချင်တာကsorry rm မဖြတ်ခင် ls ခေါ်ကြည့်လိုက်မယ်ကျွန်တော်ကဘယ်ဖြတ်ချင်လဲဆိုတော့ဒီ alpha3d2y ဆိုတဲ့ဒီ folder လေးကိုဒီ folder လို့ခေါ်တဲ့ဒီ directory လေးကိုဖြတ်ချင်တယ်ဆိုရင်တော့ rm fr3d2y ဆိုတဲ့ folder ဖြတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ rm ဆိုတာနဲ့ကျွန်တော်တို့ဖြတ်လို့မရပါဘူးအဲ့တော့ကျွန်တော်တို့ rm.rf ဆိုပြီးတော့ fr3d2y ကိုရေးပြီးတော့ rm.rf directory name ပြီးတော့ enter ခေါ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဘာမှအလုံးမလုပ်ဘူးလို့ထင်ရမယ်ဒါပေမဲ့ ls ခေါ်ကြည့်မယ်ဆိုရင်တော့ fr3d2y ဆိုတဲ့ directory လေးကရှိတော့မှာမဟုတ်ပါဘူးကျွန်တော်တို့ဒီ directory ကိုဖြတ်ချင်တယ်ဆိုရင်တော့ .rf ပါပြီးတော့ဖြတ်ပေးရမှာဖြစ်ပါတယ်file ကိုဖြတ်ချင်တယ်ဆိုရင်တော့ rm နဲ့ဖြတ်လို့ရပါတယ်နောက်ဆိုရင်မိတ်ဆွေတို့လည်း rm လို့ခေါ်တဲ့ deleting file comment ကိုနားလည်မယ်လို့ထင်ပါတယ်နောက်တစ်ခုကတော့ cb ဖြစ်ပါတယ် cb ကတော့ copy ပဲဖြစ်ပါတယ်အဲ့တော့ cb ဘယ်ကို copy လုပ်မလဲဆိုတော့ adb device.test တဲ့ file လေးကို copy လုပ်မယ်ဘယ်ထဲကိုလဲဆိုတော့alpha3d2y space လေးကိုကျွန်တော်တို့ထည့်မယ်အဲ့တော့ slash လေးနဲ့ကျွန်တော်တို့ enter ခေါ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ဒီ alpha3 space d2y ရဲ့ directory ထဲမှာဒီ adb device.test ဆိုတဲ့file လေးရောက်နေမှာဖြစ်ပါတယ်ဒါကိုခေါ်ကြည့်ချင်တယ်ဆိုရင်တော့ cd fr3 ဆိုပြီးတော့ကျွန်တော်တို့ခေါ်ကြည့်လိုက်မယ်ဆို ls ခေါ်ကြည့်လိုက်မယ်ဆိုရင်တော့adb device.test ဆိုတဲ့ file လေးတွေ့ရမှာဖြစ်ပါတယ်ဒီ adb device.test ဆိုတဲ့file လေးကိုကျွန်တော်တို့ကဖြတ်ချင်တယ်ဆိုရင်တော့ mv နဲ့ဖြည့်လို့ရပါတယ် mv ကတော့ကျွန်တော်တို့sorry ကျွန်တော် rm နဲ့ဖြည့်ရမှာ rm ဆိုတော့ကျွန်တော်ပြောခဲ့တဲ့ rm ဆိုတဲ့ deleting the file နဲ့ဖြည့်ရမှာဖြစ်ပါတယ် adb device.test ဆိုပြီးတော့ဖြတ်လိုက်မယ်ဆိုရင်တော့ဖြတ်ပြီးတော့ကျွန်တော် ls ခေါ်ကြည့်မယ်ဆိုရင်တော့ဘာမှရှိမှာမဟုတ်ပါဘူးဒီလို dt နားလည်မျိုးထင်ပါတယ်နောက်တစ်ခုကတော့နောက်ဆုံးတစ်ခုကတော့ mv ပဲဖြစ်ပါတယ် mv ကတော့ကျွန်တော်တို့ဒီ running ဒါမှမဟုတ်ရင် move လုပ်တဲ့file တစ်ခုနဲ့တစ်ခုကိုrunning လုပ်လို့ရမယ် move လည်းလုပ်လို့ရမယ်နှစ်မျိုးအလုပ်လုပ်နိုင်ပါတယ်အဲ့တော့ ls ကိုပဲနဲ့ cd data ဆိုပြီးတော့ဘက်ပြန်ထွက်လိုက်မယ် ls ခေါ်ကြည့်မယ်ဆိုရင်တော့ဒီလိုမျိုးတွေ့မယ် adb device.test ဆိုတဲ့ဒီ file လေးကိုကျွန်တော်ပြောင်းမယ်ဘယ်လိုပြောင်းမလဲဆိုတော့ mv adb device.test ဆိုတဲ့file ကို adb.txt ဆိုပြီးတော့ပြောင်းမယ်အဲ့တော့ enter ခေါ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့ ls ခေါ်ကြည့်မယ်ဆိုရင်ဒီစောရန်က adb device.test file က adb.test ဆိုပြီးတော့နာမည်ပြောင်းသွားမှာဖြစ်ပါတယ်ဒါလို့ဆိုရင်မိတ်ဆွေတို့တွေဒီ Linux ရဲ့ command တွေအကြောင်းကိုအခြေခံအနေနဲ့နားလည်မှုထင်ပါတယ်နောက်ဗီဒီယိုမှာကျွန်တော် process management
နဲ့ဆိုင်တဲ့ comment တွေကြောင့်ပြောပြပေးပါမယ်ဒီဗီဒီယိုကတော့ file comment တွေကြောင့်ပဲဖြစ်ပါတယ်အဲ့တော့ဒီဗီဒီယိုလေးကတော့ဒီလောက်ပါပဲအားလုံးကိုကျေးဇူးတင်ပါတယ်